ဒီချာချာရိုက်မင်းနေအောင်ရဟုတ်ပြီဆရာဦးပဲရိုက်ဟိုမှာအောင်ငန်းဆရာအရင်လာတာဟုတ်လားတိုက်ထားတဲ့ဆရာအရင်လာရုပ်နဲ့တိုက်ထားတာဒီနာနဲ့တိုက်ထားတာဒီမင်းတို့အရင်လားတာဝတိနာနဲ့ပြည့်တက်ပြေးမှာပါပြေးနော်ဆရာပြောတယ်ရှင်းတယ်နော်မြေကြီးတော့ကိုအဝေစီရအောင်ပြေးမှာပါပြေးနော်ပြေးဟုတ်ပါပြေးနိုင်တယ်ဟဲ့ဆိုပြေးနော်အေးအဲ့လိုပြေးအေးနော်ဟုတ်ပြီလားသူအောင်ငန်းဆရာအရင်ရောက်တာလားကြောက်ပြောဟမ်ဘာကောင်လဲဆရာပြောဘာကောင်လဲမင်းတော်စွမ်းနေအေးဘာလုံဆန်းမှာပြောပါမင်းဘာကောင်လဲမင်းပြောတယ်အောင်လန်းဆရာကွာဩအောင်လန်းဆရာဟုတ်တယ်ကွာမင်းဘယ်လောက်စွမ်းလဲအရင်ပြရမှာလေစွမ်းမယ်လောက်လိုက်နေဒါဖြစ်ချင်တာငါပဲပြောမယ်ဆိုအဲ့လိုအောင်လန်းဆရာဒီငါအရင်ကြောက်တတ်တာသိလားဟာလောက်ဆန်းမှာဆိုတာခါကြတော့ဟုတ်လားနော်အရင်ကြောက်တတ်တဲ့ခါဆိုတော့မင်းကတော်စွမ်းနေတာမင်းကောင်မအသက်တတ်မယ်စောက်ရှက်ကိုလိုက်ခွဲနေတာအေးဟုတ်ပြီမင်းကမှစောက်ရှက်ကိုတတိုင်းချင်းကင်ပေးနေတာစောက်ရှက်ခွဲပေးနေတာအဲ့ဒီစောက်ရှက်ခွဲတော့ပဲမင်းနိုင်အောင်အရင်လို့ကဲဟုတ်ပြီမင်းပညာမင်းယူမှာဟာမင်းကဂယုမဆိုင်တော့ဒီမှာလေအေးငါဂယုမဆိုင်တာပြတ်တယ်မရှိဘူးမြင်နော်ဟုတ်တယ်နော်မေကောင်ပြတ်မှာတော့ကောကောဆက်ခဏလေးနေကောင်းတယ်တော့ငါပြောတယ်မင်းသူများတော့ပြောမမေသူများတော့ပြောနေမှာမဟုတ်ဘူးဟုတ်လားမင်းယူမှာပါမယူပဲချိတ်စရာနေရာမရှိလို့ဒီလိုပါချိတ်ပြအေးချိတ်စရာမင်းချိတ်စရာချိတ်စရာဒီနေ့မင်းကငါနဲ့တွေ့ပြီဟုတ်လားနော်ယူမှာပါမယူပါတခုလည်းပြောမင်းတစ်ဖက်မဟုတ်မင်းယူမှာပါမယူပါလို့ခံနေလို့သူ့အဆောင်နေမခံရင်စောက်ရှက်ကိုဒီထက်ခွဲမှာဟုတ်ခပ်ပြေးအောင်လုပ်နေတာဟုတ်ခမိန်ချုပ်ပြီးခပ်ပြေးသွားရအောင်လုပ်နေတာဟုတ်ရှင်းတယ်နော်မင်းကအောင်ငန်းဆရာဟုတ်လားဟုတ်လားဟုတ်ပြီနော်ဟုတ်တော့အောင်ငန်းဆရာကဟုတ်လားမင်းယူမှာပါမယူပဲဟမ်မင်းနှစ်ခုနဲ့ကြမ်းပြင်းနဲ့တိုက်တော့တိုက်မင်းကွာဟမ်လုံးလိုက်ပါဦးမင်း10ချိန်တော့ပြောလိုက်ဟဲ့အောင်10ချိန်ပြောပြမလို့လာပိတ်မမင်းနာမှာဟုတ်တာရွှွရင်ကြော်သားအန်တူဖို့မရဘူးမင်းကြိုက်တယ်လို့လှုပ်ရှားမှာအမလေးမင်းတို့အောင်ငန်းဆရာမကြောက်လို့မင်းကောင်မမင်းပိုင်အောင်လုပ်ထားကောင်မကိုပိုင်ကြမလို့မင်းကိုတတ်မလို့စောင့်နေတာမင်းကိုတတ်လို့စောင့်တာမလုံးနိုင်အောင်မင်းကာကွယ်ထားကြိုက်တဲ့နည်းနဲ့လုတ်ပြီးလောလောဆယ်မင်းကာကွယ်ထားဆိုတော့ရတယ်ပြဿနာမရှိဘူးအခုမင်းကိုငါတတ်လိုက်ရင်မင်းဟုတ်တာကိစ္စပြီးသွားရင်ငါကောင်မကိုပြောမရေးဆိုငါချိန်မှာလာကူတဲ့လူနာကိုကာကွယ်ပြီးသားဖြစ်သွားပြတ်တယ်လေဟုတ်တာအခုမင်းကိုတတ်မယ်ပြီးလို့ရှိရင်မင်းအိမ်ပေါ်ခါလေးပါမချမ်းတတ်ပြမှာဟုတ်တာဘာဘောတရားဟဲ့မရိုင်းရင်နော်မှတ်တာမင်းအိမ်ကမွေးထားတဲ့ခါလေးတွေပါမင်းကြည့်ကျင်လားဟုတ်ကဲ့ကြည့်ကျင်အဝါကြည့်ထားငါ့ကိုနိုင်အကုန်တက်အေးဟုတ်ပြီနော်မင်းကိုနိုင်အကုန်တက်ဆိုတော့ငါပဲအကုန်တက်ပြရတာပေါ့နော်မင်းအကုန်ယူမှာပါမယူလားဟမ်ပြောမင်းနေတဲ့ယူမှာပါမယူလားမယူဘူးလို့ပြောအဲ့ဒီမျက်နှာလေးကိုချစ်စရာလေးသိလားနော်တာအောင်ပါသိလားချစ်စရာလေးတာအောင်ပါမှတ်တာဟာဒီဆရာမျက်နှာကိုသေချာကြည့်တာအဲ့ဒီကိုကောင်မျိုးတွေကိုပဲတတ်ကြလာခဲ့တာသိလားနော်ဟုတ်လားနော်ပုံနကဘလူးတွေအာဘာဘောကတွေရိုက်ပြီးတော့ဝိုင်းပြီးနှိပ်ဆက်ပေးထားတာအဆောင်နေခံနေလို့အဲ့လောက်ပြီးခံနေတာဟဲ့အဆောင်ကြီးတွေကင်ထားလို့ရှင်းတယ်နော်ဟုတ်ပြီသူအဆောင်ကြီးတွေကင်ထားလို့ဟုတ်ပြီရှင်းပဲဖော်တော့အဲ့ဒီကြာတာပရိသတ်သမီးရဲ့ယောက်ျားဆိုတာလာပြီးပရိုက်ပေးဆန်းအဲ့ဒါရိုက်စားအဲ့ဒီကောင်မင်းမိမကိုမင်းချစ်တာဆိုချစ်အဲ့ဒီကောင်ပရိုက်တာနှိပ်ဆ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 က်တာပုံနကဘလူးတွေကပါဝိုင်းနှိပ်ဆက်မခံနိုင်အောင်နှိပ်ဆက်တာခါတာမင်းသေတော့မှသိလားကျောင်းမှာဒဏ်ရာတွေပြည့်လာပြီရင်ဟိုဓာတ်နဲ့ခွဲတာဟာရင်ဟိုဓာတ်နဲ့ခွဲတာရွှေရင်ကြော်ကအန်တို့ရင်မွေပွေးပါကြိုက်သွားမယ်သေချင်းစိုးနဲ့သေသွားမယ်ကိုပွက်အန်ပါပဲမင်းကူချက်ချင်းအန်ပါပြီမှတ်တာနော်မင်းသွေးရအန်ပါပြီသေတော့ပါမင်းဟုတ်ကနော်ဟုတ်ကတူလို့ရိုက်တူစမ်းကွာမင်းကပဲတူစမ်းမှာရွှေရင်ကြော်ဟာဘနော်အမဘိုးတော်ပွက်အမကြွလာပြီသေစမ်းမင်းတိုင်းနဲ့မင်းကသေမင်းဟမ်မင်းပဇာတဲ့သွေးတွေအန်ပါပြီဟမ်မင်းပဇာတဲ့သွေးတွေအန်ပါပြီနော်ဟုတ်ကဖះအေးကြမ်းကြမ်းပြောပတ်စရပြီးဝိုင်းယူမယ်ဆိုလည်းယူမယ်ပြောမင်းပဇာတဲ့သွေးတွေအန်နေပြီနော်မင်းဟာဆောင်လို့မရဘူးရွှေရင်ကြော်မင်းနဲ့ဟုတ်ကတက်လို့ငါဆရာလောက်တာဟုတ်ကမင်းတို့အောင်ငန်းဆရာတွေကိုမကြောက်လို့ရွှေရင်ကြော်ဆရာလောက်တာသဘောပေါက်လားသိလားကိုယ်ရဲ့အန်ပါပြီသေမင်းဖန်နေမင်းဟ
ပြီးတော့မှငါ့ကိုရှော့ပေးပါမလုပ်နဲ့ရှင်းရှင်းလေးဟုတ်လားပြီးတော့မှငါ့ကိုရှော့ပေးပါမလုပ်နဲ့သေစမ်းသေစမ်းဟမ်သေစမ်းငါမှားတာလေးသေလိုက်မင်းဟုတ်လားသေမင်းသေပုံကဘသူတွေမှားမိုင်းနေဝိုင်းတော့အဲ့ဒီအောင်ငါဆရာကဖော်ဖတ်တဲ့ထောင်ကြီးတာဝိုင်းတော့တာရင်ဝါတွေအသက်တွေအသက်ရှိဖို့မရတဲ့နှလုံးကိုထိုးဟာထိုးတာဟာထိုးတာဟမ်ထိုးတာလောက်တာမင်းလောက်စမ်းပါမင်းဟမ်ထိုးတာခံနိုင်ပါဟမ်မင်းမခံနိုင်တော့သေတော့မှာပဲဟုတ်လားသေတော့မှာဟန်ဆောင်စမ်းပါမင်းကြိုက်တဲ့လောက်စားကြိုက်တဲ့လောက်ဟန်ဆောင်မင်းသေတော့မှာဟုတ်လားနော်ငါလည်းအဲ့လိုမျိုးတတ်လာတာရီတောင်မတွက်နိုင်ဘူးဟုတ်လားမင်းလည်းပတ်စံရှာတာငါလည်းပတ်စံရှာစကားတွေအကုန်မပြောနဲ့မင်းမယူတတ်မှာရှင်းမေးဟာရဝိဖာသားကွာမင်းတို့မိဖာတွေကိုမကြောက်ဘူးဝိဖာသားလို့မရိုင်းနဲ့တော့ဒီဖယားနေရတိုင်းမှာသူ့ပဲဦးဆောင်ပြီးတော့နော်မင်းစကားတွေအကုန်မပြောနဲ့ယူမှာလားဟမ်ဟဲ့ကောင်မင်းသေတော့မှာနော်ဟုတ်လားသေတော့မှာနော်အဲ့တော့ကဘာဖြစ်တဲ့မီးမင်းလောင်ထားဟက်ကဘာဖြစ်တဲ့မီးတွေလောင်ထားနော်ဖယားကထားနိုင်တဲ့ဖယားရှိဖယားဟာဖွာတဲ့ကြတယ်ဘာမှမထားနဲ့ဟုတ်လားကြာတာကလေးသမီးကိုဖောက်လျှောက်တဲ့နော်ဖောက်တော့ကဘာဖောက်နေဆိုတာမင်းကိုယ်တိုင်လာပြီးချဟုတ်လားမင်းတော်ကောက်မင်းလောက်တာလေဖောက်ဆောင်လေကွာဖောက်ဆောင်လေကူချချင်းဖောက်ဆောင်အဲ့ဒီအောင်ငါဖျားဖောက်တာဖောက်ပြန်ပြီးလောက်ချီတာဟုတ်ဝေမာကပဲဖောက်တော့အောင်ငါဖျားငါအောင်ငါကိုလိုချင်တာအောင်ငါဖျားပြောင်းဝင်လိုက်ဝေမာကမင်းကြောက်ရင်မိုးကိုတက်ပြင်းတော့ဟဲ့အောင်အောက်တိတ်နေဟုတ်ပါရင်မြေကြီးတက်တွေဝင်ပြင်းလို့ရဟုတ်ပြီလားဝင်ပါကဲပါနော်မင်းအောင်အတူအောင်ပါဝင်အတူဆန်းလုံးဆန်းလာကဝင်ပါကဲပါပြောင်းဝင်ပါကဲပါဟဲ့အောင်ငါဖေပြောင်းဝင်ပါကဲဒီဘဲမှာပြေးလို့မရငါအကောင်ကြီးရှာနေတာဟုတ်ပါဝင်ပါကဲပါဘာဖြစ်လို့သူများကိုစီးပွားပြအောင်လုပ်မင်းကိုပတ်စံပေးထားတာဟုတ်လားဆရာမေးတာကိုဖြေမင်းကိုပတ်စံပေးထားတာလားလို့ဟမ်အဘကားခိုင်းနေတာစောက်သုံးမကြတဲ့အောင်ငန်းဆရာချီဖတ်ဆုံးဖောက်ဆင်လောက်ရှိတာအောင်ငန်းဆရာစောက်သုံးမကြတဲ့ကောင်မင်းဝင်ပါခဲ့ပဲလေနော်ငါငကားနဲ့မလို့ခြင်းဘူးနော်မလို့အဖက်ဝင်ပါနဲ့ငါဖိတ်ကတော်ပါရင်ခေါင်းနေဖြတ်ပြမှာအောင်ငန်းဆရာပဲငါလို့ခြင်းတာဝင်ပါခဲ့ပဲအောင်ငန်းငကားပဲမလို့ခြင်းဘူးဖောက်တော့ဖောက်လျှောက်တဲ့ပုဂ္ဂိုလ်ကငါမလို့ခြင်းဘူးငါအောင်ငန်းဆရာလို့ခြင်းဟုတ်ပြီလားမလို့အဲ့ဒါတွေဝင်ပါနဲ့ကိုကိစ္စကိုရှင်းဟဲကငါမဆောင်ပါနဲ့ငါလောပါတာမင်းကိစ္စမင်းရှင်းငါစီလာမခေါ်နဲ့ဒီကောင်ငါ့ကိုလာမခေါ်နဲ့လောဘာဘူးအောင်ငါဆရာကိုပြောနေတာကွာငါလောပါတာငါ့ကိုလာခေါ်နေတယ်အောင်ငါဆရာကိုခေါ်နေတာဟုတ်လားမင်းကိစ္စမင်းရှင်းဟုတ်ပြီအောင်ငါဆရာကိုမင်းပို့ပေးမင်းထွက်မင်းငါမလို့ခြင်းဘူးကိုကိစ္စကိုရှင်းငါလောမတာလောက်တာမင်းအဒီကောင်မင်းနင်းလေမင်းမိမဆိုမင်းတားချင်တယ်မိမဆိုမင်းတို့ရှင်မင်းငါ့ကိုလုံပါလေမင်းတို့ကိစ္စမင်းတို့ရှင်လုံပါဟဲ့ဆိုမင်းအဲ့ကြောင့်မင်းအဖက်ကြတယ်ငါမညာဘူးမကူနဲ့ရတယ်ပြတ်တယ်တော့မရှိဘူးမညာနဲ့ငါဝိဖာတာဝိဖာတွေ Facebook မှာရှင်းလေးဟုတ်လားနော်မင်းအဖက်ကြရင်မင်းခေါ်တဲ့အချိန်ကြရင်မင်းတို့ပဲငါမညာဘူးမင်းအခုလူလိုပြောရင်မင်းတို့ငါညာမှာရှင်းလေးမင်းကြိုက်တာကိုပြောသဘောတရားကမင်းကိစ္စမင်းရှင်းမင်းရုံမာထားတာမင်းရှင်းမင်းငါမိမကိုရုံမာတာမင်းရှင်းဟုတ်ပြီငါ့လာအဖေလာမတနဲ့မင်းရုံမာတာမင်းငါမိမကိုရုံမာတာမင်းရှင်းမင်းနောက်ဆုတ်ပေးမင်းမဆုတ်ပေးသူ့လောက်တာမင်းဟန်ဟုတ်ပြီအဲ့တော့မင်းထွက်တော့အဒီအောင်ငါဆရာမင်းကိုယ်တိုင်ဖွက်ခေါ်ပြီးတွန်းလိုက်ခေါ်ပါမင်းထွက်သွားဟုတ်ပြီနော်ဖွက်ပြန်ရောက်တာမင်းယူမှာပါဆရာမေးတာကိုသိချပြီးယူမှာပါယူမှာပါလို့မင်းနေတယ်အောင်ငန်းဆရာငါဘာကောင်လဲဆိုတာသိလားမင်းမျက်လုံးဒီဘဝမှာဇုံကန်းကျင်လားဒီဘဝမှာဇုံကန်းကျင်လားငါမင်းမျက်လုံးဖောက်တော့မှာနော်ဇုံကန်းကျင်လားဆရာမေးနေတာကိုပြညာကိုပြန်ယူမှာလား
ကိုပညာကိုပြန်ယူမှာလားမယူရင်ဆိုင်ရကအဘကပုံနာကဘလူးလေဝိုင်းနှိပ်ဖက်တာနှိပ်ဖက်တာခေါင်းကဖင်ကိုင်းဖင်မိုင်ကခေါင်းကနေတာကြောကတကောင်နေချအဲ့ဒီအောင်ငန်းဆရာအောင်နေချဝဲအောင်နေဝဲနေအောင်နေတာဝဲအောင်နေတာအဲ့ဒီကောင်ကိုရမှာသေတော့မှာနေတာနေတမမေမခွေးနဲ့မိုင်ရိုင်းတဲ့ကောင်ဟုတ်ကအသေးကိုရွေးထိုးတာအဲ့ကျမှရှေ့မှာဆရာနောက်မှာဆရာတော်ကြီးရှိတယ်မင်းသေးအမတမီမခွေးနဲ့မင်းအမသေးဟုတ်လားခံရမယ်ခံရအမကဘာဖြစ်တယ်မီးတယ်ခံရယူမှာပါမယ်ခွေအောင်ထားပြီးတော့မင်းခွေရဲ့ခွေပဲနှိမ့်ဆက်ပြီခွေပဲနှိမ့်ဆက်တာဆရာတော်ကြီးအန်တူတာအဖေတို့ကိုယ်တိုင်ဆင်မီနှိမ့်ဆက်ပြီအန်တူအောင်မှာခွေနိုင်တော့ခွေတာပြီးတော့မှမင်းဖြီးပါမှာမလုံးနဲ့နော်ငါပြောတယ်နော်ဒီဆရာကပြီးတော့မှဖြီးပါမှာမလုံးနဲ့နော်ယူမှာပါမင်းပြန်ပြီးတော့ယူမှာပါယူမှာပါကြောက်တယ်လေနေယူမှာလားဝင်มาကပြန်ပြီးတော့ဒီမှာဟိုဘက်ချက်တော့ဆင်းလာဟုတ်လားဟိုဘက်လားဟာဟုတ်ကဲ့ဒီချာရိုက်ပဲကဲတော့တွေးတော့ဟုတ်ပြီအောင်ငါဖျာမြေလုံးကိုဖိုင်ရတာတက်တာအောင်ငါဖျာမြေလုံးကိုဖိုင်ရတာတက်တာအောင်ငါဖျာမြေလုံးကိုဖိုင်ရတာမြေလုံးပိုက်တာအောင်ငါဒီကမြေလုံးပိတ်နေတာအောင်ငါမြေလုံးတစ်ခါတည်းကပိတ်ရဖွင့်အောင်ငါဖျာမြေလုံးကန်တာမယူမှာပါရယူမှာပါယူမှာပါပြောယူမှာပါယူမှာလားလို့မင်းနေတယ်ဆရာမင်းနေတာဟဲ့ကောင်မတဲဘူးရတယ်ပတ်စံမတဲဘူးကွာမင်းဖာတော့ခံနေတယ်လားငါအဖေကြီးရှိမှတင်မေကိုကြိတ်ထိုင်အောင်မလားဘောတော့ဝိရှိတော့တရားသေးလားသေပါမယ်ရွှေကြော်မှာအမိဖာရှိတော့ကွာသေပါမယ်ကွာဟဲ့လုံးမမင်းကြောက်လုံးလားဖယားမင်းတော့ဘူးလို့ပြောတယ်နော်မင်းငါ့ကိုစကားကိုပြန်ပြင်ပြောငါလို့ရင်မင်းသိလိုက်မယ်လို့ငါပြောတယ်ပြောမှာပါစကားကိုဟုတ်လားမင်းညလုံးကန်းပေါက်ထုတ်ပြင်မှာမတာမျိုးအဲ့ဒါရွှေကြော်ရတာကွာအဲ့ဒါမှတ်တာယုံမလားလုံးလားမင်းပြောငါ့ကိုသေချာပြောယူမှာပါပြန်ပြီးတော့ရောက်ကြက်ပြောငါရက်ဆက်တယ်ကြက်ပြောယူမယ်တော့ငါပြောတယ်နော်ယူမယ်ငါ့ကိုဟက်ကောင်ပြောမလားဟက်ကောင်ကိုပြောမလားမင်းပထွေးများမှတ်နေပြောကောင်းပြောယူခွဲမှာနော်ဘာနဲ့လောက်တယ်မင်းငါ့ကိုသေချာပြောဘာနဲ့လောက်တယ်ကိုမင်းနေတာဖြစ်သေသွားပြီမယ်စိတ်နဲ့တိုက်ထားတာကွာအဲ့ဒီတော့ယူအောင်မမင်းလောက်ပါလုံးလားငါဘလောက်ကြမ်းတမ်းတယ်ဆိုမသိလားငါဘလူးလက်ကူးတယ်မသိလားတပ်ပြတော့မှတခါတည်းမင်းကိုထုတ်မှာလားထုတ်မင်းလုံးဝရရင်လုံးဆိုမင်းရခလေးတွေဝူတန်ကြားကြင်လားကြားကြင်လားမင်းမိသားစုခွဲနိုင်လားမင်းဆရာမင်းနေတာခွဲနိုင်လားမခွဲနိုင်ကောင်းထုတ်အတို့ကကြားလားကိုအောင်ယူမှာလားပြေပါလားငါ့ကိုမင်းကပြောမှာပြောမှာလားပြောမှာလားတေဝါမတေချင်းဆုံးနဲ့ငါ့ကိုမနှုတ်တာကောင်းပြီတော့ပြင်မှာအကုန်လုံးရိုက်နေတော့လေဒီလိုနဲ့ဖွက်ထုတ်မင်းဗန်းနဲ့ဖွက်မင်းနဲ့မင်းအကုန်ဖွက်ထုတ်ပိုင်ထားမှရှိတာဖွက်ထုတ်တိုင်နေတွေမှရှိတာဒီဖွက်ထုတ်ထောက်တာတော့ဝိတ်ဖန်နေမူဘွေးကြိုက်တော့မယ်ဘာမှနဲ့ပွက်အန်သွားမယ်ငါတခါလေးပြောခဲ့မယ်မင်းကိုငါပြောခဲ့မယ်သိလားဟိုကောင်ကငါ့ကိုခိုင်းပြီးပြီးလည်းပြီးဟိုကောင်ကူမဟုတ်တယ်လို့ပဲကွာအဲ့ဒီကောင်လည်းငါတမ်းအဲ့ကောင်မင်းယူမင်းဆိုရင်ငါခိုင်းတာမဟုတ်သူခိုင်းတာအဲ့ကောင်ခိုင်းတာဟိုကောင်ခိုင်းတာဘလူးခိုင်းတာအဲ့ဘလူးခိုင်းတာတော့သူခိုင်းပြီးတော့သူရှောင်းတာမင်းအဲ့ဘလူးခိုင်းတာတော့မင်းလောက်တဲ့ကောင်ဘာဖောက်သုံးကြတဲ့ကောင်ယူဖောက်ထုတ်တာဝဲလူဆွဲချတယ်လူဆွဲချမှာလုံးနဲ့မင်းကိစ္စမင်းရင်ရှင်းပြရင်ဘလူးတာအောင်မအဲ့ဘလူးကိုခေါ်ဦးမှာဟောဖောက်ထုတ်တာဝယ်သွားတယ်ကြည့်ကျွေးတာအနေကြိုက်တာလားကြိုက်ခံမယ်ကြိုက်ခံတာ
အေးအဲ့ဒါမင်းမှတ်ထားနော်မင်းညတော့တော်တော်ကြီးဖွင့်မရဘူးဖွက်ထုတ်တာမင်းကိုမထုတ်ရင်တဘဝဆုံးကန်းအောင်လုပ်ပြန်ဆရာတို့ကကြားလားဟမ်ကြောက်ပြီလားဟမ်မင်းကြောက်ပြီလားဟမ်ကြိုက်ကြပြောကြောက်ပြီလားဟမ် ကျွန်တော်တော့တင်မလို့ချိန်နေဘယ်ရောက်ကုန် ထုတ်ကုန်ထုတ်အိုက်ချမ်းမှာထုတ်အဆိုင်ထဲမှာထုတ်အိုက်ထုတ်တာထုတ်တာ ဟုတ်ဟဲ့မဲမခေါ်ရတယ်မှာရှိတာတော့ကုန်ဆွတ်တော့ အကုန်ထုတ်တိုင်းတာခဏအကုန်ထုတ်တာထုတ်ဖော်တော့ဘလူးထည့်ထားတဲ့အဲ့ဒီမှာခလေးထည့်ထားတဲ့ခလေးပြင်းနေပါထုတ်မင်းကုန်တိုင်းထုတ်အကုန်ပြက်ကြပါ ကျေးဒီအမေကျေးဒီ ဟမ်နောက်ထပ်ထောက်လို့ဦးမှာကိုစိတ်ကူးသေးလား အေးအင်းရှိတယ် ဟမ်စိတ်ကူးသေးလားဟမ် အင်းရှိတယ်မ အဲ့တော့ အေးအဲ့မှာလို့ဒီမှာမီးတယ်ပြီကွာအဲ့မှာမီးတယ်ကောင်ထားရွှေရင်ကြောကွာဟုတ်လားနော်အဖဦးကြီးရွှေသားအမှတ်ထားဝိစာသားရွှေရင်ကြောကွာအဲ့လားဟမ်ဟုတ်တယ်အလောင်းထားမင်းဟမ်ဖွက်ထုတ်တာဟမ်ခုကောင်ကအဖျားလေးတက်ပါပြီလားဟမ်ခုမှအဖျားလေးတက်ပါပြီလားဟမ်အဲ့မှာအဖေကြီးတက်ပြီးမင်းလည်းညိုနေထားတာဟုတ်လားဟမ်အဘဘိုးတော်ပွင့်လည်းညိုနေထားတာမင်းခံနိုင်လားဟမ်နေထားတာခံနိုင်လားဟမ်သွေးတွေအာပါပြီဟမ်အာပါဟမ်ခံနိုင်လားဟမ် သူ့ကိုလောက်ထားတယ်ထုတ်ပေးနေတာ ထုတ်ပေးနေတာဟမ်အဖေကြီးလည်းညိုနေထားတာခံနိုင်လားဟမ်ငါအဖေတွေတွေ့ပါတောင်းရင်မမတွေ့ပါဘူးလားဟမ်ဟုတ်တာဟိုမှာတောင်ဝင်းမှာရှိတဲ့မွေဟောက်ကြီးစီဘီဖော့ဖက်အဲ့ဒီမွေဟောက်ကအဲ့ဒီအောင်နှက်ဆရာတော်ဖုံးအစတစ်ထောင်ကြီးပြီးဖော့ဖက်အကောင်ကထမ်းပင်လုံးလောက်ဖြစ်ပြီးဖော့ဖက်ဖမ်းပြီးအေးဘေဘီကိုဖော့ဖက်ဟိုက်ဖော့ဖက်ပြီဟာဖမ်းပြီးမြန်ယူမကြောက်ရင်မြန်ယူလားဟမ်အယိုးတွေကျိုးပြီလားဟမ်အယိုးတွေကျိုးပြီလား ရုပ်ချအောင်လုပ်ထားတာရုပ်ချက်ပေးထားတာ အေးအယိုးတွေကောင်းပြန်လို့ကောင်းလို့တာဟမ် အသွေးသွားတဲ့မနေအောင်လုပ်ပေးထားတာ အေးဟုတ်ပြီနော်အဲ့တော့သွေးသားတွေပါဆေးအောင်လို့တခါတည်းလို့အကုန်ဖြတ်ချက် ရတာငါသိကွာ ရတာ9သိန်းအေးရတာ9သိန်းမောင်တာဆွဲတော့ဟုတ်ပြီဆွဲထုတ်မြန်ထုတ်ရတာ9သိန်းအခု9သိန်းနဲ့ပါခံရတာဟာငေကောင်းမှုယူရင်အာခံလို့ရှိရင်အာမခံရင်မင်းအေးဖေးနဲ့ပြီးသွားမှာဟုတ်လားဆရာပြောတာလောက်ချယူထားပူတာတကုံလုံးပူနေတာလားပူနေတာလားတကုံလုံးပူနေတာမလားဖွက်ထုတ်ပူနေဖွက်ထုတ်အဲ့ဒါမီးတယ်မင်းကုံအောင်မယူရင်လောင်တိုက်သွင်းပြမှာမင်းနော်လောင်တိုက်သွင်းပြမှာလောင်တိုက်သွင်းမှာမီးလောင်တိုက်သွင်းရင်တခါတည်းသေးတယ်နော်ဟုတ်လားနော်ဟုတ်လားကုံအောင်ယူလားအယုတ်တမကောင်မြန်ယူကွာကြောကွဲကွာမင်းကြောတွေကွဲကွာကြောကွာဟုတ်လားနော်ငါဘလူးနဲ့ဖိုးတယ်လို့ပြောတယ်ငါကိုယ်တည်းကပြောတယ်ဘလူးနဲ့ဖိုးတယ်လို့ပြောတယ်ထုတ်ကောင်းထုတ်တာကောင်းဝိုင်းပါကောင်းပြီပါ ရှိသေးတယ် ဘယ်မှာရှိသေးတာပဲညတာ အေးမျက်နှာသေးချတတ်ချ ပြအောင်လုပ်ခိုင်းတာလို့ အေးထုတ် အဲ့ကောင်မနေ့တိုင်းလာလေကွာတော်တော်ယုံတိုင်ဆိုရပြီပေါ့ အဲ့ကောင်မနေတိုင်းလာတာဒါခိုင်းတဲ့ကောင်မမင်းပြန်တတ်ပြလိုက်ကွာရှင်းတယ် နေ့တိုင်းလာလေကွာ အေးအဲ့တော့နေတိုင်းလာခိုင်းတဲ့ကောင်မကိုပြတ်လိုက်အဲ့တော့သေဝိုင်းရင်မင်းရှိမှာပါတော့ရှင်းလေးဟုတ်ပါသဘောတရားကအေး ရတာငါသိနေ့တဲ့ဘိုးမလေးဦးလင်မယားနဲ့ရောက်လာတာ အေးဖွက်ထုတ်နေရာတိုင်းသူကရှေ့ရဖြစ်တယ် ဟုတ်တာအေးထုတ်လို့ငါလုပ်တာကွာ ဟုတ်ကဲ့ဒီအကုန်ထုတ်မချန်နဲ့နော်ချာရင်မင်းသေးပြီနော်အဲ့ရောက်ကိုမိတစ်ချက်ထွင်းရင် သူရုပ်တိုင်းဖြစ်အောင်လုပ် အေးလို့နော်ကိုတည်းကချောနေတဲ့ရုပ်ကိုချောနေတဲ့အတိုင်းထားနော်ပြန်လုပ် အဲ့မှာကွာအဲ့ကောင်မှချောတယ်ဆိုပြီးတော့နေရာတိုင်းမှာသူ့ပဲ အေးသူ့လုပ်တာပဲကွာမင်းကမဆိုင်ဘူးမင်းပဆိုင်ရလို့လုပ်တာမလားပဆိုင်ရလို့လုပ်ပြီးမင်းထွက်မင်းအသက်ကြီးပြီလားအသက်ကြီးပြီလား အေးကွာ ဘာလို့ရှိပြီ60ခွန်ကွာ60နေပြီနော်အဲ့တော့ခေါင်းရင်းကဖေးကြီးတွေကမင်းတဲ့ကြီးတယ်ထုတ်ဟုတ်လား အေးကွာ အေးထုတ်60နေဟုတ်လားတေကနီးနေပြီမဟုတ်လား အေးပါကွာ အေးတေကနီးနေလို့ရှိထုတ်မြန်ထုတ်တို့မင်းအိယာတက်မှာပြီးမထနိုင်ပဲနဲ့နော်ချီးရိုပဲအိုးရင်းနဲ့သေးပေါက်ပဲအိုးရင်းနဲ့အဲ့ဒီကိုနေနိုင်လား
နေနိုင်ပါဘူးကွာငါရလို့လိုက်တော့ကွာ အခုငါလုပ်ပေးမယ်နေနိုင်လား နေနိုင်ပါဘူးကွာ ငါ့ကိုတတ်လို့ရရင်တတ်နော်ငါ့ကိုတတ်လို့မရရင်မင်းတို့တရွှေလုံးတစ်မျိုးလုံးပြကြသွားမယ်သိလားနော်ရှင်းမရဘူးနော်ဟုတ်လားလုံးမယ်လို့ပြောထားပြီးသားမင်းတို့အယုတ်တော်မှာကြံသေးတယ်မလားကြံသေးလားတော့ဆရာပြန်ကြံသေးလားမင်းတယောက်ထဲလားကြံသေးလားမရှိတော့ဘူးမင်းတယောက်ထဲလား ရေခွက်နဲ့ ကွာလူကလည်းရှောက်လုံးနေတာ အေးဟုတ်ပြီဘာမင်းအကြီးဆုံးမဟုတ်ဘူးလား ဟုတ်တယ် အေးမင်းကြီးဆုံးမမင်းအကုန်လုံးထုတ်ပါဟုတ်လားနော်ထုတ် မရွေး တော့စားထဲကိုငွေထုတ်ထည့်လိုက်ကဟမ် မထိုးတယ်တော့ကွာ ထိုးထည့်လိုက်ကမလား မထိုးတယ်တော့ကွာ မထိုးထည့်နဲ့တော့ဟေးဆိုချင်းမင်းအဲ့ငွေကြီးအဲ့ဘိုက်ထဲမှာတလုံးနေအောင်ထားပေးရမှာ ထားပေးတယ်ကွာ မင်းအောက်နဲ့နေ့တိုင်းလူးနေရမှာနော်ဆေးပဲမကုနိုင်ပါမကုနဲ့သေနိုင်ပါ ငါမလို့အဲ့ကောင်မလာရင်မောင်းထုတ်တော့မယ်ကွာ အေးမောင်းထုတ်ရင်သူ့ကိုပြန်တက်ရင်တက်လား အဲ့ကောင်မကိုလုံးမရတော့ဒီကောင်မနေ့တိုင်းလာတယ်ဘာမှမဖြစ် ဟာဒီကြာတာပရိသမီးကိုထလုပ်ရင်မင်းကိုတက်ပြမှာနော်ဟုတ်လားနော်နောက်ထလုပ်ဖို့နော်ပြန်ပြီးအားထုတ်ပြီးမင်းစဉ်းစားပြီးဆိုတာနဲ့မင်းသိပြီစဉ်းစားတာနဲ့သိ နေရာတိုင်းသူ့ပဲ ညာတိုင်းသူ့လုပ်တာမင်းနဲ့မဆိုင်ဘူးမင်း9သိန်းရပြီဆိုတော့ဟုတ်လားဟုတ်အခုရှိတာလေအကုန်သိန်းသူ့အိမ်မှာတရက်တစ်စီတွေမဟုတ်အကုန်သိန်းမြန်သိန်းကြရတယ်ကွာနောက်ထပ်ပွဲဆက်တွေကများတယ်ပြနောက်မှနှစ်ပွဲသုံးပွဲကူအောင်မယ်ငါနော်တိုင်ုံခုတ်ချလေဗန်ကခုတ်ချခုတ်ချထမိန်မပြည်စီနဲ့နော်ငါကနာကမိတ်ခပြင်းနော်ထမိန်နေရင်သားတွေပြည်လို့တော့မင်းသေးပြီပြောကြလား ဒီမှာကွာ အေးဟုတ်ပြီအမေကအတက်ကြီးကိုလျှော့နော်အဲ့ဒါတော့နည်းနည်းလေးလျှော့တာနည်းနည်းလေးနော်အတက်ကြီးတဲ့ဆိုနော်နှုတ်မင်းအဲ့ရတာမှထားမှလို့သိလားနော်မိသားစုကမင်းကိုညုံညင်နေပြီဟုတ်ကဲ့ခမင်းခွန်ကျူရတဲ့အဆင့်ရောက်သွားမယ်လောက်သွားပဲမင်းမကြောက်ဘူးလားကြောက်ဘူးလားတော့မင်းသေးအဝစီဆင်းအောင်မှာဟုတ်ကဲ့ လုပ်ပေးနေ အေး ဒီကွာ ထတိုင်းဘယ်တော့တချောက်စပင်းနေရချဒါမျိုးအဖိုးကြီးကငါပြောတယ်နော်ပြီးရင်မင်းငါ့ကိုဘာမှမပြုတ်နဲ့ဟောမင်းမကိုကြားထဲမှာရှိရင်ပေါင်နေဟာတော့ဟုတ်လားကဝေအတက်ပညာကိုမိုးပြန်အောင်တက်တဲ့ကဝေသာရဘိုးဘိုးနဲ့ဟုတ်လားအမေရင်ကတော်ကြီးတွေကနေပြီးတော့ကတော်သေးဘက်ကနေဝင်းပိုက်ထဲမှာရှိနေတဲ့မိဖဘကူးတွေရခသေးတွေအပင်းတွေတခါတည်းဖွက်တော့အမေရင်ကြွပြီးတခါတည်းဖွက်တော့ဟဲ့တကောဘုတ်စီပြီးထုတ်လာဟုတ်ဖော်တော့ဘကူးနဲ့ဒါတွေခထားတာရှိရင်အဲ့ခါအမေရင်အမေကိုယ်တိုင်ကြွပြီးဖွက်ထုတ်ပေးပါသာသနာပြုတ်နေတဲ့အမေရင်အဘဘိုးတော်တရားမင်းကဖုံးတကိုးတွေပေးထားတဲ့အမေရင်ကြွပြီးတခါတည်းအမေတခါတည်းခုတ်ချလိုက်အမေစီးပြီးခုတ်ချဟာပြီဟုတ်လားအမေရင်ကြွပြီးတခါတည်းထုတ်ကြပြအဲ့ဒီဘလူးကိုအမေနိုင်တယ်ဟုတ်လားဓာတ်ကိုပဲပိုင်တယ်မီးကိုပဲပိုင်တယ်ရေကိုပဲပိုင်တယ်ငွေကိုပဲပိုင်တယ်ဟုတ်လားငကားတွေကိုအစအုပ်ဖိုးတိုင်တယ်ဟုတ်လားဖာအတတိရှိတယ်အမေရင်ကတော့တခါတည်းဆင်းပြီးအမေသိဟေးဘာမှမချန်ထားနဲ့ဟာဒီကြာတာပရိသမီးအနာကိုကူညီတဲ့ပုဂ္ဂိုလ်ကဆိုရင်နှောက်ရှက်တဲ့မိစ္ဆာဘယ်တော့ခါမှကတ်မရအောင်တခါတည်းတစိမ့်လိုက်ပြတာညီသူမိစ္ဆာမဟုတ်လားကဝေတာရဘိုးဘိုးကြွရောက်ပြီးတခါတည်းထုတ်ပေးလားနော်တာဖားတယ်တဲ့ညီဘိုးတွေစပြီးထုတ်ပေးပါဟုတ်လားတာတနာပြုတ်တဲ့နတ်တွေဟုတ်လားဟုတ်အကုန်ထုတ်အမေကြီးကတော့ဤတာတနာပြုတ်နေတာဟုတ်လား ဟိုင်း နော်တာတနာပြုတ်နေတာဖတ်တော့အမေကိုယ်တိုင်စီးပြီးတခါတည်းထုတ်ပြပါအဒီမိတ်ဆွာ6တောင်းနဲ့ကန်ပြည့်ရံမျိုးနင်းပြည့်ပွဲအောင်သွားပါစေ။လုံးပြပါကြရတယ်ဘာလို့နေလဲ။ဟာလားဘာဘီရင်ကတော့ဟာဟုတ်တာ ဘာလို့လဲတော့မဲပါမညစ်ပတ်ရကလေးလေးတက်လာအများကြီးကုန်မဲလို့ဖိဖိထိုင်းလာတယ်ဟိုထောင်းကုန်းပေါ်ကြီးတက်နေတာ ကျောင်းပန်းဝယ်ပန်းတွေပိတ်ထားတာအကုန်ထုတ်အပိတ်တွေအကုန်ဖွင့်ဖော်ထုတ်တာကုန်ထုတ်တာကုန်ထုတ်ဟုတ်
သားပိုက်မယ်တော်တို့အမေရင်ကတော်ကြီးတွေအဲ့ဒီပိုက်ထဲကဖော်တော့ဘလူးနဲ့ရထားတဲ့သားကလေးတွေဘလူးပင်းထည့်ထားတဲ့သားကလေးတွေတခါတည်းဖြတ်ချဖြတ်တခါတည်းနှိုက်ထုတ်ပြီးဖော့ထုတ်ပြီးတော့ဟုတ်ဖက်ကြသွားတာအပြင်ကနှုတ်ပြပဲဘလူးရေမင်းငါ့ကိုရက်ဖက်တဲ့တော့မထင်တာမင်းကုန်ပြီလားမှတ်မင်းခါပြီးကုန်ပြီဟောဖတ်ထုတ်တာဟုတ်တာအမေကြီးတွေပြီးပါလို့ရှိရင်အောင်ငန်းဆရာငါဘက်ကိုမဲ့ဟုတ်ပြီအောင်ငန်းဆရာမဲ့မင်းတို့ပါဖို့ဝယ်ပါကဆိုင်ကြိုက်တာဟုတ်ကဲ့နိုင်တော့အောင်ငန်းဆရာမင်းတို့ပါဖို့ဘုရားအရှင်တော်မြတ်ဖျားနဲ့တကွရွှေရင်ကျော်အိဖာတယမဟိတ်ခိစေကိုင်းတော်၌စောက်ရှောက်တော်မူပါသောအဖဝိဆာဆရာတော်ကြီးပေါင်းနဲ့ဒါထာရတဝိတုနကဝိတုပက္ခဥဝေဒဘဂုံမင်းကြီးနဲ့တကွသာသနာဆောင်နမင်းကြီးပြပါနဲ့အမေသူအတ္တိမေတော်မြတ်တို့ဖရာအကျွန်ုပ်သည်ယနေ့မှစ၍ဤကြာတာပရိသမီမိသားစုကိုယူစားခြင်းအမျိုးမျိုးဖန်ဆာခြင်းအမျိုးမျိုးတို့ဖြင့်မလုပ်တော့ပါဟုသစ္စာဂတိပြုပါ၏ဖန်ဆာနှောက်ရက်ခဲ့သောထိုင်ယာမထကိုပွားပွားအံ၍သေပါဖေသာသေပြီးသည်နောက်မာဝီငယ်အဝိစီငရဲကိုမချွတ်တန်းခံရပါစေသားသေကာနီးမှာဝေဖေးသွင်းနောက်အံ၍သေပါစေသားအရှင်သူများပေါင်းတို့ဖေဟာမေတ္တစာဂတိမတင်ရင်ချက်ချင်းသွေးရမှာနော်ထိုင်ရမှာထားဟုတ်လားမေတ္တတိဘဘောက်ရှိရဆိုတာမင်းစမ်းကြည့်မှာဖေးဆိုရင်စမ်းကြည့်လားဟုတ်လားချက်ချင်းတွေသွေးတွေအံလာလိုက်ဟုတ်ပြီလားနော်ဟာဒီကိုယ်တွေအံပြီးဒီဖြစ်ဟာဒီရေကနေပြီးတော့သစ္စာဂတိမတင်ရင်ဘိုက်ထက်ကဓာတ်တွေလှန်နေဖြစ်ပြီးပေါက်ထွက်အပိုင်ပိုင်ဦးတွေအတစ်တစ်ပြတ်ကြပြီးဝဲဆွေသွေးရောက်သစ္စာဂတိမတင်ရင်သိစေအောင်ငါဆရာကိုယ်တိုင်ဝင်တော့ဟဲ့ကိုယ်တိုင်တော့ဘဘူးတောက်တော့အောင်ငါဆရာဝင်နေရောက်တာကျောင်းကြတာသမီးကြီးပြောနောက်ကဘာလို့ကြာနေဟုတ်